အခုတင်ဆက်ပေးမယ့်သတင်းကတော့နိုင်ငံဝန်ထမ်းတွေရဲ့လာစာပင်စင်လာစာနဲ့နေစာလောက်ခရီတုံးမြင့်ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။နိုင်ငံတာဝန်ကိုထမ်းဆောင်နေကြတဲ့နိုင်ငံဝန်ထမ်းတွေရဲ့စာဝင်နေရေးနဲ့လူနေမှုအစီအတန်းကိုအထိုက်လျောက်မြင့်တင်ပေးနိုင်မှုအတွက်နိုင်ငံဝန်ထမ်းတွေရဲ့လာစာပင်စင်လာစာနဲ့နေစာလောက်ခလာစာတွေကိုယနေ့ဧပြီလ၁ရက်နေ့ကနေစတင်ပြီးတုံးမြ
ဒီနေ့ကတော့ဒီနေ့ကိုပို့မိုခန်းစားဝင်ရရှိမှာဖြစ်ပါတယ်။ဒါအပြင်အငင်းစားတွေရဲ့ပင်စင်လားစာကိုလည်းတုံးမြင့်ခွင့်ပြုလိုက်တဲ့လားစာကျန်2000ပေါ်မှာ ပင်စင်နီးဥပဒေနဲ့အညီတုံးမြင့်ခန်းစားဝင်ရရှိမှာဖြစ်ပါတယ်။အစိုးရဌာနအဖွဲ့အစည်းအသီးသီးမှရှိတဲ့နေစားအလုပ်သမားတွေကိုလည်းတနေ့၈နာရီအလုပ်ချိန်အတွက်လက်ရှိပေးနေတဲ့ကြက်ထောင့်100ကနေကြက်1000ခန်းရာကိုတုံးမြင့်ပေးသလိုအပေါ်ထောက်ပံ့ခြင်းတနေ့ကြက်1000ကိုလည်းဆက်လက်ခန်းစားဝင်ရရှိနေမှာဖြစ်ပါတယ်။ဒီပတ်မှာတာဝန်ထမ်းဆောင်နေတဲ့နိုင်ငံသားရေးဝန်ထမ်းနဲ့အလားတူဝန်ထမ်း
ခန်းစားခွင့်တွေကိုဧပြီလအတွက်လစာကစတင်ပြီးခန်းစားခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်ရှင်signal တော့အစီအစဉ်အခုမြန်မာနိုင်ငံမှာရနေပါပြီ fluoride နဲ့သေးငယ်တဲ့ micro calcium ပါဝင်လို့မမြင်နိုင်တဲ့သွားပိုးပေါက်ငယ်လေးများကိုကူညီဖော်ပြပြပေးပါရယ်ဒါကြောင့်ကြန့်ခိုင်တဲ့သွားဖြူစင်တဲ့ပြုံးမွေးပြတ်တဲ့ green နဲ့ signal copy fighter သွားရိုက်စီအစ်